ตาตนะชวยตองมีอ่อลุอมีเปิดาเดเตยารอปัตตยะเดเลตาตนะชวยตองมีอ่อลุอมีเปิดาเดธรรมกถาเทศนาอ๋อจามีผิดเลยโตจ่องเตยามอจันติมีเตยามนาจันติมีมาเตยาปัญญ์ชินผิดโตมุเตบุญโญชาวปาตะเกตะเวญุพะยาศินโกรอเมจีโก โยเตตวาละอุชิโมชิโพยธรรมทะเวนสัตติญพุญญายะอ๋ออาลุมะเรณะบังตุรกาวโลกะละอุฉีปิรอพะยาศิญโกรเมยะเยคงนีโกอายุญปิณีวาโพยิงะธรรมทานะปะลินทานะกะณีปิรอพะยาศิญโกรเมยะอาฉิจูโกยอมูโซอัตเตนะเมกาละพะยาศิโกภิพะยาเยโกมูโซยธรรมทะเวนสัตติญพุญญายะอ๋อ ภูริติฏฐานิโลกิญญุสันติมาธรรมติเรกุปะปะเตติอิเมสันตุธรรมรันติดาตุสุกานีรานิพะยาธิหุตโตยะระณะสันโยญะอ๋อตระปังกุณุเพียงเพียงสันสงติ่ญ้วยอสังคงปุญญะมิยะกุขากาละตมยานัยธรรมติเรกุ ชวยเมียยาวณีละยาวถွေถွေละยาวโนแท้กะเรกะรามกะอวินจีปะ่ยอลิ้นติตะลาพยาพยาปวาไหนทะเพียงกะวันตะลวมมายะระนาเตียนติหุตออย่าวาแลชื่อดอบุบาเวทะตอลอกิญูลุเอจองฤณะจองฤณะพะมาจองฤณะกะวาจองฤณะ ชีชีตะเมียมิมิยะยะอะคะเมเตเมชินเปเตเมละตินทะตะเกตุไปชาเวบันตะเมญุฑะชวยญานอภิเอกันติเมนอบุพาเวทะตอสันติมาตะกะบาลุมาตาทงไถทงภิยฤสัยตะลุงยะตอราลุคณะมะโบละเลยินตะเมียวกะมันนิลิยันติสังเวเปนปงตินพะยาศิญโกรเมียจีติ ภูริติอไมโกเมควาช่องอมังโกเพียงควญ้วยอลินดัตติจีนิปูริตองเตติมามะยองนิตะไบไบเนตะยัยยัยพอโตนอมูแกลีมีสันติมาเลจุงโกเลยัญ้วยเลยัญกุญญานอมูติระกุญญานันเนลาซันยะระนะผิดตะมุบาเวทอพะยาศิญโกรเมียจีพะยาตวนต้วยมูอะเปมูอะเสมูกันอะบุกัจจะทะเพียง อภุดะสิทธุเรโกปุฑฑะตวยฉုံใหญ่อ๋อยောอุไตเอเมียเสไนนิเอวะบันผิดတော်มุโดชิเมียจีติดาตุสุชิชิโตบารมีตะบะอนิตะซ้อยฤเมียตะโบวาทนะไขญะตะเพียงตะมะระอะไตช่องมันตัวณีจะกงโตอิเมสันตุชิบวะสยายโตจะอเอเมียโกตันจ่ายฤณีจะกงโต โทโจเมียสวาตัตตวานันธะมันตะเมียรุโกธรรมรันติหิโกณโญจอกสงจีวงโญจอกกันเตยาโตติหุโตเมียยองจีปันโนภิญปาปันติติปารมีไตตะมะโจเกจันติอะตันนิพพานโญนันอมตะเมมาฉันทาติมองชวยมะตันยะอองยองเวสันตะจีจีตะลีลีปะวะเวญ้วย ท้อเล่นโนมุแลบากะบ้ามองมะติเมียยองจีญญุนพุทธโธภิญอรุจัตตะเยมะซ้องไนติชวยบงไคกุโรเมียติพะยาสุไลบามูลีวะตะญีเมียบาสิ สังเยสบาบ่เมียบาสิไตมีตาเจ้ามิงกองดีสิไตมีตาเจ้ามิงกองดีสิอะยองล้วนอ่องมั้นพ่วยมาสิอะยองล้วนอ่องมั้นพ่วยมาสิอ่องมาสิฉันจีเอเมียสิ โดยะขุตองสุเปบาสิทานะทีละนิมะบาสิทานะทีละนิมะบาสิสังเยสะบาปอมะบาสิสังเยสะบาปอมะบาสิไตมีตาเจ้ามิงกองดีสิไตมีตาเจ้า
ayau lan aumban bwe ma de aum ma de chan ji e mya de do ye khu dau su bye ba de yonan dhamya anatta myin de sanye dhamma bo mya ba de dai mi ta jao me ngong di de ayau lwan aung ban bwe ma de aung ba de chan ji e mya de do ye khu dau su bye ba de သဗ္ဗိတိယဝဝဇန္တုသောကောရောဂောဝိနာတတုမာတေဘွန်းတွန်တရာယသုခိတိကယုကောဘဝသဗ္ဗိတိယလုံးစုံသောဘေဥပံယောဂအန္တရေဟုသမယဘောင်းတို့သည်ဝိဝေဇန္တုရှောင်လွဲမြောင်ပြကြပါစေကုန်သောကောစသောကတရားတိ၎င်းယောကောစကအနာယောဂတိ၎င်းဝိနာတတုပျောက်ပြပါစေ အန္တရာယအန္တရေဘောင်းတို့ဒီမာဘုံတို့မကြမရောက်ကြပါစေကုန်လေဒုက္ခိတုကိတာကိုယ်စိတ်နှဖြာကျွမ်းမှချမ်းသာဝန္တာကြကုန်သည်ဖြစ်၍ဒီကာယုကတည့်ရတန်းကိုကြော်လှမ်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်း မေတ္တာအာတိတမေတ္တာပတ္ထနာများပြုပြီးတော့ဒီနေ့နေဆုံးရေးတဲ့ချအာယုံဆုံးတစ်နေ့တာအလိုရှင်များရဲ့ရေးတဲ့ချဓမ္မသမင်ပွဲကိုစတင်ပြီးတော့ဖွင့်တယ်။တရားကောင်းစဉ်ကသာသနာရွှေတောင်မြရအောင်လေပါတရား။သာသနာရွှေတောင်မြရအောင်။တတကံပိတိဟာယန္တိမေရုဏိပပတိထိတာ ဘုထုဇနာရိယာယန္တိဘဝတံသာသနေရတာမေရုဏိပပတိတောင်မင်းမဟာတောင်ရသာဟုတင်ညာထင်လင်းမြင့်မို့တောင်မင်းကြီးအပေါ်၌ထိတာကံကောင်းထောင်မှာရောက်လာကြကုန်သောသတကံပင်ခွန်အသိနှုတ်ပါလာယုံနေမဟုတ်မလျာယုံသူငယ်စားတဲ့တတ္တဝါလေးတို့တော်မလေး တိဟယန္တိတောတုံတော်ကိုဆိုရတဲ့ရှင်တဲ့မင်းကြီးအလားပျော်ပါးကြဆန်းနိုင်ကြပါပြီကိုဤဧဝံတတံပမထာယုထုအတုသာလျင်ဘဝတံဘဝတနံဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးဤဘဝတံဘဝတနံဘုန်းတော်၆ဆူအောင်လံထုသည်စွစွထွထန်းရှင်တော်မြတ်ဘုရားတို့ဤ သာသနာရတ္တသာသနာအလုံးအထုံးပြောပါအမျိုးကောင်းသားအမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့သည်လေဘုထုဇနာကိလေများဖြင့်ပုထုဇဉ်မြဖြစ်ကြပါတော်လေအရိယာယံတိဖယားပစ္စေကအရိယာနိပုံဟံမိလိုမောအာချမ်းသာကြီးချမ်းသာတော်မူကြပါပေကုန်သတည်း ဒီဒေသနာတော်မှာဘုရားရှင်ကိုရောမြတ်ကယုံလေးနဲ့ဥပမာပေးပြီးတော့ဟောဘုန်းကြီးတို့ဘုရားရှင်ကိုရောမြတ်ဟောတော်မူတဲ့ဒေသနာတော်တွေကဥပမာလေးနဲ့အများကြီးတခါတခါတောင်မင်းကြီးနဲ့တခါတခါမွေကြီးနဲ့အာတိဝိသောပမသုတ်တန်ဆိုတော့မွေကြီးလေးကောင်ဥပမာပေးပြီးဟောတာဟိုမိကသုတ်တန်ဆိုရင်ခန္ဓာကိုယ်ကြီးကိုတောင်မွေကြီးလို့ဥပမာပေးပြီးတော့ဟောတာဒီဒေသနာတော်မှာတော့ယုံလေးတကောင်နဲ့ ပေးတဲ့ရုံမြင်မှုတယ်မဟုတ်လားသိတိလေးကြောင်လောက်ရှိတဲ့ရုံလေးဆိုနရွယ်လေးတွေထောင်းလို့ချစ်စရာကောင်းတဲ့ရုံလေးတွေချစ်စရာကောင်းမှာပေါ့သူများအသားလည်းမစားဘူးမြည့်တို့ကစွန်ရွက်တို့စားရုံကအမတန်အသိငယ်အမတန်ကြောက်တတ်ကြောက်လဲကြောက်တတ်တယ်ခွန်အားလဲအမတန်နေတယ်သူများကိုသူဘာမှပြန်ပြီးတော့ကုတ်တာဖဲ့တာပြန်ပြီးတော့သူများကိုခုတ်ကန်နိုင်တဲ့ခွန်အားသူ့မှာမရှိဘူး
ခွားကလည်းနေသေးတယ်အသေးကလည်းနေသေးတယ်ကြောက်ကလည်းကြောက်တာသေးတယ်စားတော့လည်းပဲတတ်တတ်လို့စားတယ်သူများတဲ့ဆိုဘာမှမစားဘူးဒီလောက်ကောင်းကောင်းနေတဲ့ယုံလေးတွေဟာတော်တဲ့တောင်ထဲမှာဘေးရန်အန္တရာယ်တွေအလွန်ပေါ်တယ်တဲ့မဟုတ်ဆိုးတွေနဲ့တွေ့လို့ယုံနေဖမ်းသွားသေးသွားတာတတ်သွားတာတွေမနေဘူးခွေးစိုးတွေကြားစိုးတွေ ခွေးပေတွေကြားပေတွေအဲ့ဒီလိုတာရဲတလေးဆန်နေပေးတယ်အလွန်ပေါ်တယ်သူများဘူးရင်မူတတ်ရလဲထားတော့သူများလည်းရင်မူတတ်ဘူးသူအတူအေးအေးဆေးဆေးနေတာယုံလေးတွေအဲ့တော့ဘာဖြစ်လို့ဒီလိုတတ်တော်ဝါကြီးတွေနှိမ့်ဆက်ခြင်းကိုခံရတာတော့ဆိုရင်ကြားဆွဲခံရတာလဲခွေးဆွဲခံရတာလဲဆိုရင်အခွန်မလမရှိလို့ဘာမရှိလို့တဲ့ အခေါ်မလမရှိတဲ့အတွက်ကြောင့်မို့လို့ဒီလိုကြားတယ်မုတ်ဆိုးတွေရဲ့လက်ထဲလူဆိုးခွေးဆိုးတွေရဲ့လက်ထဲကိုယုံလေးတွေပါပါသွားတော့တိတော်တဲ့နေရတာဟာတဲ့အန္တရာယ်ပေါ်တာပဲပြီးတော့ကြားတယ်မုတ်ဆိုးတွေခွေးတွေလူတွေမရောက်နိုင်ဘူးမြင့်မို့တောင်မင်းကြီးပေါ်မှာသွားနေရင်တော့ဖြစ်ဘေးရန်အန္တရာယ်တွေအကုန်လုံးလွတ်သွင်းပြီးတော့ငါတို့ချမ်းချမ်းသာသာ နေနိုင်မယ်ဆိုပြီးတော့မြေသားတွေယုံလေးဟာမလျော်တော့ဇွဲလုံးလာနဲ့မြင့်မို့တောင်ဝင်းကြီးပေါ်ရောက်အောင်တက်သွားတယ်တဲ့မြင့်မို့တောင်ကြီးဆိုတာယူသနာပေါင်း700လေးတောင်နှစ်ပြန်ဆောင်းတယ်700လေးတောင်နှစ်လီးဒါတော့မြင့်နေမြင့်မို့တောင်ဝင်းကြီးဘာအန္တရာယ်မှမရှိတော့အဲ့တောင်ပေါ်ရောက်သွားတော့မြင့်မို့တောင်ဝင်းကြီးပေါ်ရောက်သွားတော့ဟိုဘယ်နာသွားသွားစိတ်ချမ်းသာလိုက်တာမပြောပါနဲ့တော့ ကြာပဲလဲမတွေ့ရခွေးပဲလဲမတွေ့ရလူပဲလဲမတွေ့ရသူ့ကိုယ်သူချင်းနေကြီးလို့တောင်ထင်နေတယ်အမေငါတော့တော့တော့ဆိုရတဲ့ချင်းနေကြီးပါလားလို့အဲ့ဒီလိုအထီးအဝင်ယုံသူငယ်လေးဟာစိတ်ကြီးဝင်သွားတာဘေးကင်းသွားတာရန်ရှင်းသွားတာဘာဖြစ်လို့လို့ဆိုမြင့်မို့တောင်ကိုအမိရလို့ဘာကိုအမိရလို့လဲကဲဆိုလိုက်ပါမြင့်မို့တောင်ပါအမိယမခအန္တရယ် မြင့်မို့တောင်ပါအမိယမခအန္တရယ်ယုံသူငယ်များလဲ့လဲသွားကျက်စားနိုင်ကြတယ်ယုံသူငယ်များလဲ့လဲသွားကျက်စားနိုင်ကြတယ်အော်မြင့်မို့တောင်မင်းကြီးကိုအမိရတော့ အခွန်ဗလာသေးနှုတ်ပေမဲ့လို့အသေးငယ်ပေမဲ့လို့ကြောက်တာပေမဲ့လို့ယုံလေးတွေဟာမြင့်မို့တောင်မင်းကြီးဘောကိုရောက်သွားပြီဆိုရင်ဘာဘေးဘာအန္တရာယ်မှမတွေ့ပဲနဲ့ချမ်းချမ်းသာသာနေထိုင်ကြက်စသွားလာနေရတယ်တဲ့မြင့်မို့တောင်ကိုအမိရလို့အခွန်ဗလာသေးနှုတ်သေးနှုတ်တော်လဲပဲယုံသူငယ်လေးဟာချမ်းသာရရသွားသလိုယုံဖြစ်ပေမဲ့လို့တောတုံးတော်ကိုဆိုးရတဲ့ခြင်းနေမင်းကြီးအလားမြင့်မို့တောင်ဝင်းကြီးပေါ်မှာသွားလာကျက်စားပြီးတော့နေနိုင်သလိုဒီဥပမာကိုဘုရားရှင်ကိုရောင်မြတ်ကဆောင်းပြီးတော့ရှင်သားတို့ဒီအတိုင်းပဲလောကထဲမှာနေကြတဲ့ပုထုဇဉ်တတ္တဝါတွေကလည်းယုံသူငယ်တွေနဲ့တူတယ်ပုထုဇဉ်တွေကယုံလေးတွေပုထုဇဉ်တွေကဗါတယ်လေ ဘုရားရှင်ကိုရောင်မြတ်ကပုထုဇဉ်တွေကိုအရိယာကိုမပါဘူးသောတာပန်သက္ကရာအနာဂတ်ဒီပုဂ္ဂိုလ်တွေမပါဘူးသောတာပန်မဖြစ်သေးတဲ့ပုထုဇဉ်တွေကိုဘုရားရှင်ကိုရောင်မြတ်ကယုံသူငယ်လေးတွေနဲ့တူတယ်တဲ့ဘာဖြစ်လို့လဲပုထုဇဉ်တွေအရိယာဂိုင်းတွင်တမိုင်းတင်ကမဝင်မပါကပ္ပအောက်တန်းဆံငါတို့လို့ပုထုဇဉ်အယူနန်းတို့ကိုပုထုဇဉ်ဆိုတာအရိယာတွေအနေနဲ့မြင်ပုထုဇဉ်ဆိုတာအောက်တန်းဆံပု
ဒီကဘာတဲ့လဲခန္ဓာယယသွားတယ်လဲခန္ဓာယယရသွားတယ်လဲဉာဏ်အောက်တန်းစာအရိယပုဂ္ဂိုလ်ဆိုတာခက်တန်းစာလောကမှာကတော့ပသမရှိအောက်တန်းစာပညာမတတ်ရင်အောက်တန်းစာသာသနာနယ်မြေကဒီလိုမဟုတ်ဘူးပသမရှိရှိမရှိရှိပညာတတ်တတ်မတတ်တတ်သူဟာသူပြည့်တဲ့ဓမ္မပဲဖြစ်နေဖြစ်နေတိရိမာတို့အမ္မပါဠိတို့ဆိုတာဘုရားလက်ထက်ကပြည့်တဲ့ဓမ္မကြီးတွေပဲဒါပေမဲ့လို့သောတာပန်အရိယာကြီးတွေခက်တန်းစာစီရ
Amba Mali kan dota mana? Ria ni mega di,
อัมบาบาลีอ่ะแท้ตั้นซะเว้ยปุโรหิตเนี่ยเมฆาจีเนาะปิฏฐามาสรอ่อตั้นซะเว้ยตั้วอยู่ได้จังเมฆาจีก็တော့เมฆาปุถุชนนี่อริยะไกลတွင်ตมัยติงาหมวยมะบากะบะอ่อตั้นซะงาတို့โลปุถุชนอยู่นั้นတို့ကိုปุโรหิตโซดาอริยะเนี่ยเมฆาจีกะบะอ่อตั้นซะฤทธิ์ชนนี่เลยบาเปิโลปุถุชนโลขอราโซยิงปุถุกิเลสตาฤทธิ์ทูเรอาจีเรสนะหลูอะปองเน กิเลสตาทุโลกิเลสตาฤาเมียโลเอราปุถุสินปุถุสนะปุถุสนะปุถุสินปุถุเมียเด้บาเมียแลโลบาเมียแลโทสะเมียแลโมหะเมียแลมานะเมียแลยะเมียแลโลบาโทสะโมหะมานะยะกะทองกะกิเลสตาฤาเนี่ยเมียนี่แหละสนะหลูอะปองโกปุถุสินเนี่ยแต่เจ้าหมดโลปุถุสินนี่ก็พยายามสินก็เนาะเมียกะอุปมาไปไล่ตาหยုံลีฤาเนี่ยดูเด้ บาเนดูเรเรเรเอยုံลีฤาเนี่ยดูเรเรเอ้อล่ะสวดจิธรรมปุถุชนอนวยยုံตุงเงตะเกดูละราปุถุชนอนวยยုံตุงเงตะเกดูละราปุถุชนอนวยยုံตุงเงตะเกดูละรา เออพ่อจีรปุถุชนนี่ฮะยုံตุงเหลีฤาเนี่ยดูเด้จောက်เลยอ่ะลั่นเลยอ่ะขอนอั้นเลยเหรอบาขอนอั้นรู้สู่ธรรมขอนอั้นบาขอนอั้นแหละเออบาฤาโหจောက်เนี่ยได้แล้วอเปเบจีโหจောက်เนี่ยได้งเยเบจောက်ได้ตะไลสันเบจောက်ได้อตุตะเกเบจောက်ได้ปิฏฐาเบจောက်ได้ยုံตุงเหลีอ่ะขอนอั้นเนี่ยได้ด้วยจากหมดโหลภวยโจจ้าโซหลุโซฤาเบฤาโหจောက်อย่างเดียวโล ปุถุชนโซดาแล้วเป็นอเปเบี้บาเบี้ก็จ้องเนี่ยได้อริยะจ้ะတော့อเปเบี้ไม่จ้องอ่ะတော့อูแต่จังปุถุชนก็ยုံแน่ดูเด้ปุถุชนบาแน่ดูขอนอั้นเนโลบาแน่โลเลยบาขอนอั้นแหละธรรมขอนอั้นธรรมสวนจีธรรมขอนอั้นขอนอั้นเนโลตถาบันริยาปุคคุฤาจ้ะတော့ธรรมสวนยีฤาธรรมขอนอั้นฤาปี้တော့อเปเบี้จ้องเสียมะโลတော့โหอเปเบี้ก็ลุบปี้ แต่เจ้าหมดโลปุถุชนปุถุชนบาแลปุถุชนกิเลสตาเมียโลปุถุชนบะลောက်เมียแลกิเลสตาถองงาอย่างเราสิญะลงงาเนี่ยสัจจีนะญะลงเนี่ยมาแลเวกิเลสตาฤอะเปญาเนี่ยมาแลกิเลสตาฤอะเปญะลงงามีโหวามีแลโลจินเตียามีแลโลจินโลจินน่ะย่าတော့เปียงๆๆๆเนี่ยโลบะมะโลจินน่ะเนี่ยไม่ตื่นจินเนี่ยตื่นเนี่ยตื่นเนี่ยขาจ้ะတော့มုံๆๆๆเนี่ยโดตาแกมันเนี่ยโมลิ้นลาเนี่ยเมสิบอกก็โลบะโดตาโมหะ นากะแลดีใต้เมก้าวเนี่ยอตันนี่ดิจ้ะတော့ตาแลเน็ดแต่ๆโลภะมะก้าวเนี่ยอตันนี่จ้าเนี่ยได้ขาจ้ะတော့มะตายะมะเน็ดแต่တော့โดตาเดี๋ยวมันนี่ฮู้ล่ะตบอจ้ะတော့เปียงๆๆๆเนี่ยตบอมะจ้ะတော့มုံๆๆๆเนี่ยโลภะนี่ผิดไล่โดตานี่ผิดไล่โลภะนี่ผิดไล่โดตานี่ผิดไล่แต่อย่างพ่อพี่โนနိုင်ငံเจ้าธรรมกริกาจองไว้สรเบญญาจีสรทาเกิดน่ะရှိတယ် ตบอจ้ะတော့ปยုံๆๆๆตบอมะจ้ะတော့มုံๆๆเปียงๆๆมုံๆๆนะเป้นะตันอ๋อเมสิบอกกาเพียวๆอยู่เนนางามะปายังกุบัยญาณเนจังอมันจิตันติเอนิบันตบอจ้ะတော့ปยုံเนหลูจินาย่าတော့ปยုံๆๆๆเน မလို့ခြင်းနာရတော့မုံနဲ့ဒေါသပြုံးတာလောဘမုံနာဒေါသပြုံးနာပါတယ်လေမုံနာကအေးအဲ့ဒီလိုလောဘဒေါသမောဟနိဒိန်ပုထုဇဉ်တို့ရဲ့တဏ္ဍာမှာဖြစ်နေတာဒါကြောင့်မို့လို့ကိလေသာများဖြင့်ပုထုဇဉ်ကမအောက်တန်းသာငါတို့လိုတတ္တဝါများတို့ကိုနားပေါက်ကလည်းပဲလိုခြင်းနာ နှာခေါင်းပေါက်ကလည်းပဲလိုခြင်းနာရှုခြင်းဆိုင်ခြင်းနာကောင်းတဲ့ဂန္ဓာယုံလေးတွေရတော့ပြုံးတယ်သဘောကြတော့ဟဲ့ဒီမွေးလေးကောင်းအောင်လားဘလောက်ပေးရလဲနှစ်သောင်းပေးရတယ်သောင်းပေးရတယ်မွေးလေးကောင်းအောင်လားဟဲ့လောဘနှာခေါင်းထဲမှာအပေါင်းနဲ့နေရတယ်မကောင်းတဲ့အနံ့နေရတယ်ဟဲ့မလေးညှော်လိုက်တာပုတ်ဆောင်နန်းနာနှာခေါင်းကြီးပေးပြီးတော့ဘယ်သူအိမ်ရမြန်ကြော်နေပါလိမ့်ဘယ်သူအိမ်ရမြန်လှော်
ဒီတိုင်းပဲဘုန်းကြီးတို့ပြတ်တာဘုဒ္ဓရောကောင်းတို့ရှာကောင်းတဲ့အရာသာလေးစားရတော့လောဘမကောင်းတာလေးစားမိတဲ့ခါကျတော့ဒေါသဖြစ်ပြန်တယ်ဒါကြောင့်မလို့
ခန္ဓာကိုယ်တကိုယ်လုံးကိုကြည့်လိုက်လို့ရှိရင်ရတရားမရှိအောင်မျက်စိနားနဲ့လျှာကိုစိတ်တို့ခေါ်တယ်ဒွါရချောင်းပါမှာကိလေသာတွေထူပြောလို့ပုထုဇဉ်နဲ့ပုထုဇဉ်လူသားတွေကိုသောတာပန်တက္ကရကနဂယန္တဖျံပြည့်စေကဗုဒ္ဓဆိုတဲ့အစင်းနဲ့နှိုင်းကြည့်ရင်ပုထုဇဉ်ဆိုတာကမ္ဘာအောက်တန်းသာအနေဆုံးအသေးဆုံးအားအင်အချီနယ်ဆုံးတတ္တဝါ ဒီနေရာမှာဘုန်းကြီးတို့ပြတာပေါ့သူတော်ကောင်းတို့ပကတိခွန်အားကိုပြောတာမဟုတ်ဘူးဓမ္မခွန်အားကိုပြောတာဘာခွန်အားကိုပြောတာအေးဓမ္မခွန်အားကိုပြောတာတဲ့တပည့်ဘုန်းကြီးတို့ယောဂီတွေအခုဒီမှာလာပြီးတော့နေ့တိုင်းတတိပဋ္ဌာန်တရားတွေကိုအချိန်တိုင်းနားယူတိုင်းအားထုတ်နေတယ်ဆိုတာအားမွေးတာဘာလို့တားလဲပါအားလို့မရင်ဓမ္မခွန်အားပါအားလဲ တနည်းပြောရင်အားသေးလာသွင်းနေတာဘာသာလုပ်နေတာလဲနှလုံးသားတွေကိုအားသေးတွေလာသွင်းနေတာအားသေးတွေလာထိုးထက်နေတာဓမ္မခွန်အားနဲ့ငါတို့ဟာပုထုဇဉ်အနွယ်ရုပ်သူငယ်နဲ့တူတယ်တယ်များစွာဗျာကအပေပေးကြီးရုပ်လေးတွေဟာခွဲပေးကြပေးလူပေးမဟုတ်ဆိုးပေးကိုကြောက်ရသလိုပုထုဇဉ်ဆိုတာအရိယာအနွယ်ကိုမရောက်သေးသမျှ အပေမေးကြီးကိုကြောက်နေရသေးတယ်အပေတကဟောင်းလောင်းကြီးပွင့်နေသေးတယ်အချိန်မရွေးထိုးစင်းသွားနိုင်တယ်ဒီတော့ငရဲကလာမဆွဲရအောင်တလိမ့်ဆန်းကလာမဆွဲရအောင်ပိတ်တာကလာမဆွဲရအောင်မလုံးရမလဲခွန်အားမွေရမယ်တဲ့ခွန်အားဆိုတာဓမ္မခွန်အားကိုပြောပါတယ်ကုသိုလ်ခွန်အားကိုပြောပါတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့ပြည်သားပေါ့သူတော်ကောင်းတို့ကိုယ်ခွန်အားအတိုင်းတားကိုအားဘလောက်ရှိတယ်ဆိုတာကိုယ်ကိုယ်ကိုအ
Pido, era Pido, Vida, Bautoro Gauno, Con Amueva, Bamwe Amre, Con Ashima, Town Tenaine, Con Ashima, Babile, Miazabia, Jigoro Miaga, Dadanado, Yihash, Mimu Townine, Dure, Dadanado, Gavane, Du. นารณะโดติยุตะมิโมตองมีนิวะโกตัจฉินะโสยิผู้ยอเปตาปองตระกองโดดิไตตะโนยะดะล่ะดะมะขุนอานะดะมะบะขุนอานะดะมะไกเอ่อะนะนี่โสจีซะมาปุถุสินอนเวยงตุงเเกะตุละราปุถุสวนอะมะเปญญะ ဆွဲသွားအပေရွာကုသိုလ်စွမ်းအားမပြေညာဆွဲသွားအပေရွာဘုန်းကြီးတို့အပေကိုဆွဲသွားတာအပေကိုရောက်သွားတဲ့အပေကလာဆွဲသွားတယ်ဆိုတာစွမ်းအားမရှိလို့ဘာမရှိလို့လဲအခွန်မလသေးနှုတ်တဲ့ယုံသူငယ်လေးတွေခွဲဆွဲမခံရဘူးလားကြားဆွဲတာမခံရဘူးလား ဒီတိုင်းမှာဘုန်းကြီးတို့ပုထုဇဉ်အနွယ်တွေဟာဓမ္မခွန်အကုသို့ခွန်အားတွေနည်းနည်းရင်မပြည့်စုံဘူးဆိုရင်ငရဲကလည်းဆွဲမယ်အပေတလိမ့်ဆန်းသူတကယ်ပိတ်တာဘုံလေးကလည်းဆွဲသွားမယ်ဆိုတာအဲ့ဒီကိုရောက်သွားနိုင်တယ်ဒါကြောင့်မို့လို့ကုသိုလ်ပြုတယ်ဆိုတာစွမ်းအားစုတာကုသိုလ်ပြုတယ်ဆိုတာဘာလို့တာကဲဆိုလိုက်ပါကုသိုလ်ပြုမှာစွမ်းအားရဘေးကလွတ်မြည်တာ ကုသိုလ်ပြုမှာကုသိုလ်ပြုမှာစွမ်းအားရဘေးကလွတ်မြည်တာအော်ဘုရားတဲကျောင်းဆောက်ရဟန်းရှင်လူဒါနကောင်းမှုယောဂီတွေဒီနေ့အာယုံဆုံးနေဆုံးချိုးပွဲတွေစက္ကန့်လူတန်းနေဆိုတာရှောနေကစွမ်းမှတွေပါလုံနေတာလို့ဆိုရင်စွမ်းအားစုနေတာပါစုနေတာလဲ အဲ့အပဲငရဲမင်းကြီးကအဆွဲမခံရအောင်လို့ကုသိုလ်စွမ်းအားတွေကိုရအောင်စူပါအဲ့ဒီလိုကုသိုလ်စွမ်းအားတွေရပြီဆိုရင်သာသနာတော်ဒီကုသိုလ်ရွှေတောင်ကြီးဘုကိုတက်သွားပြီတော့ယုံသူငယ်လေးကစဉ်းစားတယ်လေငါဘေးဒီတက်ပေါ်တာပဲဒီတော်တဲ့နေရလားမေးကင်းတဲ့နေရပဲလဲမြင့်မို့တောင်မင်းကြီး မြင့်မို့တောင်မင်းကြီးဘုကိုမရကြအောင်ငါတက်မယ်ဆိုပြီးတော့ကြိုးစားပြီးတော့အိုးတက်သွားလိုက်တာလုံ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 လု
သာသနာတွင်ခိုးဝင်တတ်ကြပါဘေးရန်ကင်းခြင်းသာသနာတွင်ခိုးဝင်တတ်ကြပါဘေးရန်ကင်းခြင်းသာသနာတွင်ခိုးဝင်တတ်ကြပါအော်ဒီနေ့ခွန်ကြီးတို့ပြည်သားဗုဒ္ဓတော်ကောင်းလို့လားသာသနာရွှေတောင်းမော်လာတက်နေဟုတ်တယ်ဗောလားသာသနာရွှေတောင်းမော်တက်တော့သာသနာအလုကဘယ်နှမျိုးရှိတော့ဆိုရင်ပရိယနဲ့ပရိပဘာနဲ့ဘာနဲ့လဲသာသနာတော်အလုကဒါပဲရှိတယ်သာသနာတော်ဝေလံရင်ဒီလို့လို့ပါလေပရိယနဲ့ပရိပနဲ့ပရိယဆိုတာစံပေသင်္ကန်းလေးကျက်တယ်ဟောပြောတယ်ပို့ချတယ်နားယူတယ်အဲ့ဒါပရိယတိပရိပဆိုတာခန္ဓာညာဆိုင်ပြီးတော့ဟုတ်တယ်ပြောတဲ့တရားကိုနားပြီးတော့သင်ထားတဲ့တရားကိုသိပြီးတော့ကျင့်တာကိုပရိပတ်အဲ့ဒါဆိုရင်သာသနာဝန်ထမ်းနေတာမလုပ်နေတာတဲ့လေဒါဖြင့်ဘုန်းကြီးတို့ယောဂီပေါင်းသူတော်ကောင်းတို့ဒီနေ့သာသနာဝန်ထမ်းနေပါလေလေသာသနာတော်ဝင်ကြီးထမ်းနေတာဟောတဲ့တရားတွေနားနေတာအဲ့ဒါပရိယတ်ဒီခေါ်တဲ့နာတဲ့အတိုင်းတရားတရားတွေဖြစ်ပေါ်လာပြီးတော့ဒီတရားတော်တွေကိုနာယီမိနစ်မလားစက္ကန့်မချာပဲနဲ့ရှုမှတ်နေတာကအဲ့ဒါပရိပတ်တိသာသနာပါသာသနာတဲ့သာသနာနှစ်ယောက်ကိုထမ်းနေရင်သာသနာဝန်ထမ်းသာသနာနှစ်ယောက်ကိုထမ်းနေပါတဲ့သာသနာဝန်ထမ်းမို့လို့ဆွန့်လူတဲ့ဆွန့်တကဆွန်မာတွေကသာသနာတော်ကိုကြည်ညိုလွန်းလို့သာသနာတောင်းဝန်တွေထမ်းနေတဲ့ဒီယောဂီတွေဟဲ့ဆွန့်လူအောင်မှာပဲဆိုပြီးတော့အဲ့ဒါကိုစားတာတဲ့ကိုမုံမုံမြမြချက်ပြုတ်ပြီးတော့ကျွေးမွေးပြီးတော့ကန့်နေတာသာသနာအလုတ်ကိုလုံးနေလို့ဘာလုတ်ကိုလုံးနေလို့သာသနာလုတ်ကိုလုံးနေရင်သာသနာတော်ကကြွေးကလားမကြွေးဘူးလားအဲကြောင့်လောကပြောပါတယ်ဘုရားလုံးလို့ရင်ဘုရားကြွေးတယ်ဟုတ်တယ်မို့လားကိုကိုကိုအပေးတာငါသာသနာဝန်ထမ်းပဲဒါကြောင့်ဘုန်းကြီးခဏခဏပြောတယ်အေးလောကမှာအဝိဇ္ဇာကမပြောဘူးအလုဇ္ဇာကပြောတယ်ဟုတ်လားဘုရားတည်းသင်္ကန်းဝတ်ထားပြီးတော့ဘုန်းကြီးဝတ်ထားပြီးတော့ဘုန်းကြီးလုံးမလုံးပဲနဲ့ဟိုသွားဒီသွားသွားချင်တာသွားလို့ချင်တာလို့စာပေမသိတရားမဟောမပြဘာမှမလုံးပဲနဲ့နေတော့ဝတ်တာပဲရှိတယ်သင်္ကန်းဝတ်ပဲခေါ်တယ်ဟုတ်တယ်မို့လားသူနည်းသူသာပဲတိလရှင်းဝင်သာသနာနယ်ဝင်တိလရှင်းဘုရားရောက်ပြီးတော့သာသနာနယ်ဝင်တိလရှင်းဘုရားရောက်ပြီးတော့သာသနာတော်တွတ်တရားတွတ်တရားပရိယတ်ဒီစာပေသင်မဲ့ပရိပါတိအထုံးမဲ့သာသနာဝတ်ထမ်းနေရင်အဲ့ဒါကောင်းတယ်အဲ့ဒီလိုမဟုတ်ပဲနဲ့ဟိုသွားဒီသွားလျှောက်သွားပြီးတော့သာသနာတော်လုံးကိုမလုံးရင်သာသနာခိုစီအော်ယောဂီတို့အခုဒီမှာခொနည်းရဲ့တိုင်းတိုင်းရှိတဲ့ဥယျာဉ်တွေတိုက်တာတွေစီသိန်းတွေစွန့်ခွာပြီးတော့နိက္ခမပါရမီသာသနာတော်ထဲဝင်ပြီးတော့သာသနာလုပ်ကိုလုပ်မယ်လို့ဆိုပြီးတော့ရှစ်ပါးသီလဥပုပ်ရိပ်စီစောင့်ပြီးတော့ဟောသာသနာလုပ်တွေလုပ်နေလို့ယောဂီတို့ကအဝတ်မပြောင်းတော့လဲပဲသာသနာဝန်ထမ်းလို့ခေါ်တယ်ဘာလို့ခေါ်လဲသူသာသနာမှန်နေရင်သူ့လုပ်လို့သူ့လုပ်ကိုလုပ်နေတာဝန်ထမ်းခေါ်တာပဲဟုတ်တယ်မို့လားအများထင်နေတာကသာသနာဝန်ထမ်းဆိုတော့သာသနာတော်ကြီးရဲ့အလုပ်ကိုလုပ်နေသာသနာတောင်းဝန်တွေကိုထမ်းနေအဲ့ဒါသာသနာဝန်ထမ်းဘာဝန်ထမ်းလဲအေးအိမ်ထောင်တောင်းဝန်တွေကိုထမ်းနေရင်ဘာဝန်ထမ်းလဲအိမ်ထောင်ဝန်ထမ်းပေါ့ဟုတ်တယ်မို့လားနိုင်ငံတောင်းဝန်တွေကိုထမ်းနေရင်ဘာဝန်ထမ်းလဲမခေါ်ဘူးလားအဲ့ဒီလိုဒါဖြင့်ယောဂီတို့ကိုခொနည်းတိုင်းတိုင်းချမ်းမြေ့မြဲကြောင်းတိုင်းမှာလာပြီးတော့သတိပဋ္ဌာန်တရားတွေကျင့်ကြံကြကိုအားထုတ်နေတယ်ဆိုတာဘာဝန်ထမ်းနေတာသာသနာဝန်ကိုထမ်းနေတာဒီကနေမနေလို့အိမ်ပြန်ရောက်သွားရင်အိမ်ထောင်တာဝန်တွေထမ်းရမလားမထမ်းရဘူးလားဘယ်ဝန်ထမ်းကကောင်းတယ်လဲသာသနာဝန်ထမ်းကကောင်းပြီမဲ့လို့မနေနိုင်ဘူးဖရာတောက်ကြနေပြန်ရလိမ့်အောင်ပဲဟုတ်သလားမဟုတ်ဘူးလားနေခြင်းနေပါအာမနာနဲ့ဆုံးခံကြွေးမယ်ဒီလိုတော့နေတိုင်းရေကမှုပါခြင်းမပါတော့မယ်အဲ့ဒီတိုင်းတော့အာမမခံဘူးဆုံးခံကြွေးမယ်ဆွနေပုံမပူဘုန်းကြီးတွေစားတယ်လို့တော့စားရမယ်မပြန်နိုင်ရင်မပြန်ဘူးဆိုရင်နေလက်ခံသေးတယ်ကဲနေမဲ့လူညံ့နေကြဆင်းရဲပြီးဒါမှမဟုတ်အခုလက်ညှိုးထောင်တရားမှမထောင်ဘူးကဲဒီတော့နေနိုင်တဲ့ရက်ကလေးဟုတ်လားဘုရားတည်းဘယ်နှရက်ခொနှရက်ကိုအပြစ်ကြိုးစားပြီးတော့အထုံးသာသနာလုပ်ကိုငါလုပ်နေတာကိုယ့်ကိုယ်ကိုလည်းအားပေးတာငါဓမ္မခွန်အားမွေးနေတာငါအားစည်းသွင်းနေတာအခုနေမကောင်းဘူးတဲ့ဆောင်းဝင်ကြီးသွားတယ်ဆောင်းဝင်ကအကျော်သေးမသွင်းမိလိုက်ဘူးလားအတော်သေးသွင်းမိလိုက်တယ်လူလန်းလန်းဆန်းဆန်းဖြစ်လာတာခေါ့အထက်မှာခွန်အားရှိတာပြည်လာဒီတိုင်းပဲပေါ့ဓမ္မခွန်အားဆိုတာကတော့ကိုယ့်အကူသွင်းယူမှကိုယ့်တရားကိုရှုမှကိုယ့်နှလုံးသားထဲထားမှကိုယ့်ဓမ္မခွန်အားရှိဒီဓမ္မခွန်အားရှိမှ
Nimu down into the Tana, or you are down Yogo. Tay out name, I'm sure that Dreja Molo be and Kinney. Tadana or Dringo win. Tadana or Dringo win at the video do. Agu, lay a yabavi, ya. Tadana down in the video do. Tans only vade paya. Damako Ari, Mudi vade paya. Tilomona vida. Hey, Dreja Molo, Tadana, sweet down Mogo, damn it. So you like so Jidama, Tadana, sweet down. Demi Chao Miao Miao Dana Bayama Dadana Shwetao Demi Chao Miao Miao Dana Bayama Dadana Shwetao Demi Chao Miao Miao Dila Bayama Dadana Shwetao Demi Chao Miao Miao Bawana Bayama Dombo Yauma Begimba Emia Lunchanda Dombo Yauma Begimba Emia Lunchanda Dombo Yauma Begin ba, Emia Lunchanda. Hey, Dajo Molo Puido, Dia Chicken, say, go when they do the Miago Piacin, Coromiaga, Tarana, Sweet Town Mia, all it, Barele. Hey, Tarana, Rodrigo, Sweet Town Ego, Amia, in Bacon, a young Siena, Tilomola. Young Dung, a lady. Young Dung, a lady. Mimu Dawinigo Amiya Dware Kajaro. Akon Balati no Doleve Mimu Dawini Bo Yao Dwaro Dugo Du Sene Mini Ela Hey How Bido Hey How Nina Bob Du Mamma Mishido Vene Babi Mamma Mishido Vene Nidwa Nainalo Honino De Gato Mari Putu Zeme Shiba Doleve Dana Dila Bawana Pudu Kamu Deyari Deni Abin Bioye Dama Swan Ari Dama Kon Ari Yen Nema Nalo Narema Teta Me Shoye Ariya Ni Dure Ariya Ne Dure De Bane Dure De Le Ego Shuma Dare Deyaga Kogu Abe Me Jao Dabi Me Kodlu Dana De Kudu Kamu Kogu Abe Me Jao Dabi Me Pudu Zeno Pudu Zeme Tapi melu dana, sudah unyu amia le kajaro dana di laba wana kudo kamu de. Juda buamia ada udara dua jam molo, dama kon ari pini de dua jam molo. Yang dungai le ami mo dama ini wajah dua le kamasi ne mini ala hei kau biro nena inalo. Oh ngariya nuewen durozemeh. Ariya mahu dole we ariya nuewen durozemeh. Ariya nuewen durozemeh. Dilo go go go, abe biro. Dada na shwe tao ni go, mi wo lo piya chen koro miya ka tai do ni ra. Piya chen koro miya tao wo ti bi. Zeton shwe tao no ma kaya un san biyo mui lo ro mu ni ren ka la. Ho, son piya jya re. Tai bi ji di bi si re. O se ni bi re, ba bi re re. Eri o se ni bi ma. Tai mi o cho, mi lo ni re, mi ni ga san da pe zota me. Ba mi ne le. Eri sana bezoda mentina san mido oseni piji mani Sana bezoda miniga payamya swatana rogo jinyo vado lebe Dadana mayao dire dwejao molo luriga Pouji le payama madi utiya le payama madi utanga le payama madi Payadiya tanga yana doma mayao dire ayyapshito Pelopshita le luriga yai lai dadura takare Se so tain tuwa tau sa mui yanga Time di lema takaran kan dua dia yang mulia. Nedai oseni bima sana biasa meninga seni yang seni lah. Malah biar lo lemah yang time di oseni lo lemah nih. Belum le. Payah semua tanah ro yau madali. Biasa biasa di kolam yang jual ro mula biro tiang ho madali. Ngadai nubi dali. Jangan dah lah kan di injil di muda lima. Di lo ajang si bau biro. Ni lah gama. Amat di lo biro le. Ama meno, time ni kan, tapi mana luso tak kori, dosi yang tamari tepola dabe, eri do dole anane do kuat dabe maya bu, anak zane do lode maya bu, thama sabak kuma yali metine, belo lo yang kau le, mian swa piang piang kau metine, solo alung ada bodu,
ญาติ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 
ကိုယ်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 
ဘုရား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 ဘု
ကိုမူရင်းဖြစ်ရိုက်မူရင်းဖြစ်နေတိုင်းပြည်ဟာမငြိမ်မသက်ဖြစ်နေတယ်အဲ့ဒါသာနာပေသောတာမင်းကြီးကဓမ္မဇက်နဲ့ကူညီပြီးတော့မြတ်စွာဘုရားကြွားပြီးတော့တရားဟောမှသာလျင်တတဝဝိနေရတယ်ကြွတန်းဝင်လိမ့်မယ်ဒီလိုမြင်ပြီးတော့မြတ်စွာဘုရားကိုအုပ်စင်ဤပြီးကိုကြွားဖို့လို့ပြင်ပါတယ်မြတ်စွာဘုရားဆိုတော့မြတ်စွာဘုရားက အနာကတန်တညာတော်ကြီးပြီအုပ်စင်ဤပြီးကိုလှမ်းကြည့်လိုက်တာလှမ်းကြည့်လိုက်တော့ဘုရားကြွားဖို့လို့အချိန်မတင့်တော်သေးဘူးတဲ့ဒါဘုရားအာယုံနဲ့ပေါ်လာတယ်မတွားလို့မရသေးဘူးဒီအချိန်ဒါကြောင့်မှတ်ထားဘုန်းတော်ပြေးတာရေအချိန်အခါကြာမှာအလုပ်ဆိုတာဘာအလုပ်ဖြစ်ဖြစ်အချိန်ခါကြာမှာအလုပ်လုပ်လို့ရတယ်အချိန်ခါမကြာရင်ဘယ်လောက်လုပ်ရှင်လုပ်ရှင်လုပ်လို့မရဘူးဒါနဲ့မြတ်စွာဘုရားကဆင်ခြင်
ချင်းမတန်သေးဘူးအဲဒါကြောင့်မလို့တခါတော့ပဲဒီမှာသာသနာပေါင်းဝင်သင်္ကန်းဝင်သွားကြသင်္ကန်းဝင်ပြီးတော့တခါတော့တရားအထုတ်ကြတခါတော့တရားအထုတ်ပြီးတော့မှတခါတော့တိုင်းပြီးကိုတခါတော့အရင်ပြန်ပြီးတော့တခါတော့အရင်သာသနာပြုတခါတော့အရင်သာသနာပြုပြီးတော့သာသနာမျိုးစီရောက်ပြီဆိုတော့မှနောက်ပါငါဖျားနဲ့သင်္ကန်း900ကြွလာမယ်လို့မြတ်စွာဘုရားကဒီလိုစကားလမ်းလေးခင်းပေးလိုက်တော့ယဟန္တာအလောင်းတွေပဲပြေးတယ်ကိစ္စယနာအမတ်တို့ဆိုတာချက်ချင်းတခါတည်းအဲ့ဒီမှာမြတ်စွာဘုရားမိန့်တော်မူတဲ့အတိုင်းတဝုတိပြည့်စေတွင်အကြောင်းမှာဥစ္စေနည်းပြေးကကိစ္စနာအမတ်အမှုရှိတဲ့အမတ်ကြီး9ယောက်ပေါင်းရင်10ယောက်နောက်ကပါလာတာ9ယောက်ချက်ချင်းအဲ့ဒီမှာဆန်ချသင်္ကန်းဝင်မိန့်တော်ဝင်ကမောဝါဖတ်ယဟန်နေဖြစ်သွားကြဘုရားနေပြန်သွားပြီးတော့မြတ်စွာဘုရားထာမကမ္မထံတောင်းတော့ဘုရားရှင်ကိုတော်မြတ်ကဒီတတိပဋ္ဌာန်တရားပဲပြတာတတိကပြီးတော့ရှုဆောင်ကတတိကပြီးတော့ရှုဆောင်ကကိုမူရလှူရှားတာဒီအကုန်မစိတ်တွေပြန်လင်းစိတ်ကြီးစိတ်နှောင်းဒီပါတတိယတိုက်ပြီးတတိယအကုန်မဘုရားရှင်ကိုတော်မြတ်ကစိတ်တ ानु ဘာဒနာတတိပဋ္ဌာန်ဝေဒနာဖြစ်ပေါ်လာဝေဒနာ ानु ဘာဒနာတတိပဋ္ဌာန်မသဘောတရားတွေဖြစ်ပေါ်လာတယ်ဖြစ်ပေါ်လာတိုင်းသဘောတရားကိုမြင်အောင်ကြည့်ဘုရားရှင်ကိုတော်မြတ်ကအဲ့ဒီလိုဝိပဿနာတရားတွေခေါ်ပြီးတော့သတိပဋ္ဌာန်တရားတွေကိုနီးမှန်လမ်းမှနဲ့ညွှန်ကြားပြတာပြီးတော့ဖယားခေါ်တော်မူတဲ့တရားကိုအထုတ်လိုက်တာတတ္တဓိဝတိတဝုဋ္ဌိပြည်စည်တော်ကြောင်းတော်ကိုရောက်လို့ခொနည်းမြောက်တော်နေမှာပဲတေဘိတ်ကိုထိုကိစ္စနာမတိအမှုရှိတော်ယဟန်ခொနှပါတို့သည်အရဟတံကိလေသာအသောခွန်လျောကောင်းခန္ဓာယဟန္တာဖြစ်တော်ပါဘူးနေသူကောင်းသွားမဲ့သွေရတော်မူရောက်တော်မူကြပါပေကုန်သတည်းခொနပါလုံးယဟန္တာတွေဖြစ်သွားတဲ့အခါကျတော့သစ္စာဘုရားကစိတ်ချပြီကဲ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 အချိန်တိတ်ဆွဲမနေနဲ့မင်းတို့ဆန္ဒပြသတာမင်းကြီးမျောနေရှာတော့မယ်တပြန်မေတော့လို့ဆိုပြီးတော့ဘုရားရှင်ကိုရောင်မြတ်ကအဲ့ဒီမှာကိစ္စယန္တမထေရကြီးနဲ့ယဟန္တာကြီးခொနှစ်ပါးကိုပြန်လှုပ်ပေးလိုက်တာသာသနာတွားပြုတ်နေငါဘုရားနောက်ကလိုက်လာတယ်တရွာဝင်တရွာထွက်တရွာဝင်တရွာထွက်နဲ့ဆွန့်ခံစားပြီးတော့က
ကိစ္စရဏမသေးကြီးတို့ကြွားသွားလိုက်ကြတာသူတို့အုပ်စင်နေပြီမရောက်ခင်မှာရွာကြီးတရွာရောက်သွားရောရောက်သွားတော့ဆုံးကံချင်းဖြစ်နေတော့ကြွားတဲ့ဆုံးကံကြွားကြွားတဲ့ဆုံးကံကြွားတော့သူတို့နေတယ်သူတို့ပိုင်နဲ့နေနေတယ်ပေါ့လေအုပ်စင်နေပြီးတော့မရောက်သေးပါဘူးဘုန်းကြီးရဟန်းတန်ကမမြင်ဘူးညာဆုံးလာအောင်မလို့မသိ ตวายตวายตวายเนี่ยเบ้เอ้มาซ้อมไม่อ่ะดันเนี่ยไอ้นี่มาอมโยตมิลีนามแม้กตุเกตีเนี่ยบดุเรอะไรตุโซราก้าวนาเกตะโซราสะเวนสะเวนเตยะหลุเตยะสะเวนก้าวเนี่ยอมโยตมิลีอะเจนน้องกาตะเทตมิมิบาดิไม่ရှိတယ်နောက်ပိုင်းမှာဆင်းရဲသွားလိုက်တာအတော်ကြီးနေနေရရှိတယ်ပြည့်ရှိတယ်လဲအကုန်မြောင်းချစားတောင်းထားတာဆင်းဆင်းရဲရဲနဲ့မနဲ့လုံမနဲ့စား ဒီလိုနေရဒီရဟန္တာကြီးစစ်ပွားကိုမြင်လဲမြင်လိုက်ရောစိတ်ထဲမှာတရားတရားတွေရှေ့ဘဝကလောက်ခဲ့တဲ့ကုသိုလ်ကောင်းမှုကနှိုးဆော်ပြီးတော့ဆိုးလူကျင်လိုက်တာဒီအချိန်ကဆုံးငန်းတွေပဲအိမ်မှာထွက်မလာဘူးငါလူတွေကလည်းမိဖို့တဲ့ဝင်ရှာတော့မိဖို့တဲ့ဆံလေးပါလေးရှိလားဘယ်ဆံရှိမလဲဆံဘုံမဝင်ရသေးဘူးဘာလို့မလို့လဲဟိုမှာဘုန်းကြီး တန်ဃာတွေကြွလာတယ်ဆောက်ကချင်းလို့မလီကြီးအတန်ဒီသားမှာကိုဘုန်းတော်ကိုမနဲ့ဆွမ်းတော်ဝေလာဝေးပြတယ်တဲ့နောက်ထဲမှာဘာမှမရှိဘူးမဟုတ်ပါဘူးရှာပါဦးမရှာနဲ့ငါမိဖို့တဲနေတာငါသိတယ်ဘာမှမရှိဘူးဒါနဲ့ဘာမပြောညာမပြောနဲ့ပြေးတာကြီးတခါတည်းတွတ်ထွက်ပင်တားနေတဲ့ညာလေးကနေပြီးတော့တွတ်တက်ပြီးတော့ရှင်မြတ်တို့ဗျာအိမ်မောင်းမှာခဏတရေသုံးပါဗျာတပြီးတော့ဆွလို့ရသေးမိဖို့တဲကဒကမကြ
ကျောင်းတော်ကောင်းတော်မဟုတ်ဖဲနဲ့ဟုတ်တယ်မဟုတ်လားအဲအဲ့ဒီတော့ကြွားပါဦးခင်ဗျာဆိုတော့ကြွားလာတာပေါ့လေနေရာထိုင်ကလေးတွေခင်းပြီးတော့ကြွားလာဟန်နာကြီးရှိပါတရင်သုံးနေတာအိမ်ပေါ်တာဒါနဲ့သူကြီးနေရာအောင်မှာတူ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 တိတ်တိတ်တိတ်နေညီဘုန်းကြီးတွေတော့ပြင်လာတယ်အဲ့ဒါညီဖာဖာနဲ့ကမှလည်းတက်ပြီးဘုန်းကြီးရေရေရေတိုက်လို့လည်းမရှိဘူးတရင်ဆိုရင်ညီအဲ့ဒါဆွတ်ကမှဖြစ
ကျွန်တော်တို့ရပြေးတိုင်းသဘင်ဖြတ်တာဘာလို့လဲသဘင်တရားလူတရားနာမည်ကတုတ်တည်ပြီတဲ့သဘင်ဖြတ်ပြီးတော့ကြောက်တော်ကြီးတောင်ပိုင်းကတစ်ခေတ်တစ်သိသမီးဒီသဘင်ကိုလာဝင်နေတာကြာပြီကျွန်မမြတ်နိုးလုံးလုံးမိမတို့ဖုံးစရုံးဆိုပြီးတော့မြတ်နိုးလုံးလုံးကျွန်မမရောက်မဲနဲ့ထားတာအခုဒီမှာတန်ခါ 18 နောက်တော့ဘုန်းကြီးစဉ်းစားကြည့်တယ်ဒီတရုတ်ကားတွေမှာဒီကြည်သံဟိုမုတ်စိတ်မွေးတွေဘာတွေညာတွေသူအတုလောက်တာဖြစ်နေတယ်ဘုန်းကြီးထင်တာပေါ့လေကိုထင်တာကိုပြောတာပါတရုတ်ကားတွေထဲမှာဒီမဆိုင်မွေးတွေမုတ်စိတ်မွေးတွေအဆွေကြီးတွေတရုတ်ဟိုရှင်မယင်ကြီးတွေဘာတွေအမတ်ကြီးတွေဆိုရင်ကားတဲ့တူတာအတုလောက်တာဖြစ်နေတယ်လို့အဲ့ဒါတရုတ်ပြည်ဘက်မှာတော့ဘုန်းကြီးတို့မြန်မာပြည်ကသဘင်ကတော်တော်
ยาวมีเนาะหลุบ่เลยหลุบ่ပြောတာပါยาวมีเนาะအဲ့ဒီဝင်စားဘဝဘက်တာတော့ဒါတော့ဒါမတရားဘူးကိုယ်သမီးကိုဖြတ်ပြီးအဲ့ဒီဝင်စားဝင်တော့မကိုက်ဘူးหลุပြီဘာလို့ပြရမလဲမေးတာหลุပြီမြတ်မြတ်နုံနုံနဲ့ကိုကောင်းကသမီးဖြတ်ပြီးတော့ဘာလို့မလဲအဲ့ဒါหลุပြီရတဲ့သမီးยาวပြီးတော့หลุအဲ့ဒါအခုသမီးဖြတ်ပြီးတော့အတော်ကြီးရတယ်မျက်ရည်တွေကြာတယ် นมยอไล่ตาโหไล่ตาชုံးบ่ชะคันเนี่ยมานี่เอยัดใส่ไล่ตาลุ่ยไล่ตาอีตั้วบ่ากูปิสีตองกูมันน้อเปิ้มมาตั้วตั้วช่องตั้วเสร็จแล้วตะเป็นเลยจุ๊จุ๊ไอ้เล้เนี่ยทุบบ่เปียแท้ไปยูตั้วตองไม้งาตะเทยตะมีอ่ะตะเป็นมากาวมูตะเป็นอึดลงมุโลอลูเมงคลาตองตั้วลุ่ยสิสะดุลงเลยซะซันตุลาวะนี่ดาจาบีไม่ยอมมู ตั้วยาวเนี่ยคาจ้ะတော့ตีเลยโหว่าปะสันหลุโลล่ะยาวน่ะโหว่าซี้ไก่น้อล่ะโหเบ้ไปเลยไม่รู้ไปได้บะเล่าเนี่ยยาวมะเลย 1500 ยายยาวมั้ยไม่ไปไหนหมด 1500
Mobabu, you are Tangayan, or don't have a Tangi Lemia, or Tangi Lemia, or Tangi Lemia, or Mianulu, or they not as a mingle. Homo Gabo Chow. A good man, Tanga Soka Pusano. The Kada Edima. Chapito Yawn, did it, and we Lulu Layana, Neyma Chemes of Vido, Ney Lida, Vida, Dima Pogis, Bangalas, Home, and Abibi, Sapu, Yobu, Changa, Side, and a Malay, Doyino, Yada, then a young as a Era Tongayagani Yawna, the Tongani Mayane, Nayang, Nayagamaya, Nayang, Nayang, Nayagamaya, Shola, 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 now so sit up a bit. Rabbi, believe me, die. The love of you was a Vindia Ludia with Sitabe, now go to Rubio, Sitan, and Zide, Zide, Dwara, Kajaka, Sitaman, and Mubis of Vido, and a Zide way, Zide Wimido, the Vata Jadan song, the Baba Lauda, Tangalava Navale, the Vago, the Japu Pomia, Bravo Pomia, Young Yodinizada, the Japoga, Bravo Lassima, the Dodgy, and Yigamoga, Tokako, Nayalos in Namu, no? Jadane Budine, Balako, when I dredge it, and Jadab and the Pasala, well, dredge Budia, and then they say Zale, Talequa, or dredge Homajida. Every man of Boyo Bina Mata, the Japi man, she kicked the Jacob Yora, Hodemola. Payale, the Jacob Yora, so the Toro Tamuji is from Chibale, may for you to know. Oh, there connected a fire, a duke, the move away in Bari Yad, the Pebble way in Bari Yad, and the Pombio, the Lubioni, the Army, and the Duke of the Drukhoda. Payala that the Jadan songs of Melo, Tatitan and so much Melo, Bonito Tene, Eda Dodo, your chap, your Vito Duini, and we voted to the Lone Chair, Cello Bide, Kaja, the Vidi Dota, Domino, the Vidi Sone, we would have been saying, Mido, Doyi, Doyi, Dwakado, Bonito, the Vidi, the Lone Castle, Songado. Tane Kisayana made it. This song I'm a Ducata Sole, the Vito Dumali Kadava, yeah. Valu Lucy Gorai Lamagadale. ရှက်လို့တယ်ဗျာဘာဖြစ်လို့ရှက်တာလဲသဘင်မရှိတော့လို့ဗျာဟဲ့သဘင်မရှိအောင်ဘယောက်သွားလဲမေးတာမေးတာသဘင်မရှိအောင်ဘယောက်သွားတော့ဆင်မရတော့ကိုဆော့ကချင်လို့လို့သူကောင်းကသဘင်ကိုဖြတ်ပြီးတော့အဲ့ဒါကတ်လိုက်တာဗျာခရုံးတို့ကြီးနဲ့ဖြစ်နေလို့အဲ့ဒါခေါင်းမောင်းကြီးပေါင်းပြီးတော့အင်္ဂါနဲ့မှရှက်လို့တယ်အင်္ဂါနဲ့ကနေပဲအာယုံပြုတ်ပြန်နေတော့လို့ပြောတယ်ဗျာအဲ့ဒါရှင်မရတော့ဖုံ
อลุมาลีอเปญขอไล่ปาอลุมาลีเปญขอไล่ปาจรต้งลีก็ขอรออานาดาเนี่ยต้องวินขอเลยนี่พ่อนี่อานาโหก้องเนี่ยขอนี่เลยถั่วลาไล่โกไรกะถั่วลาเกษายานะมะทีจี้ก็ตะบิกกัดไล่ตีเนี่ยตะเปญเนี่ยตะเปญได้ก้องหมอก็ซะบิอกุเปียงปอกลาเลยติดาตะมาวินิยะกันจูไปดิจูไปมาบ่ ดีเดยะหันนาจีไม่ติโลหมอกูซะเพียงဖြတ်နေတာလဲအကုန်တိတယ်ယဟန္တာမြတ်အဖေးကြီးရှိတာပဲဒီဆွန်းအမလေးကုတ္တရအောင်ငါတို့ရှစ်ပါအဲ့ဒီဆွန်းချက်နေတဲ့အချိန်မှာတမဘဝင်သားပြီးတော့နေမယ်လုံးဝမလုပ်ဘူးနားလိုက်အောင်ပြောရင်တရားမှတ်နေတာမလုပ်နေတာလဲအကျိုးများစေခြင်းလို့ဘာများစေခြင်းလို့လဲအေးဘုန်းကြီးတို့ကြောကြီးတွေလဲဒီတိုင်းပဲအခုဆုံးအိုင်းကြီးရောက်ပြီလို့ရှိရင် เอ่อซ้อนแล้วก็ซ้อนมาดิอโจเมียเอาเมลวาเลช้าพี่แล้วเมตตาบ่มาต่ายเงินเลยบ่ลงเนี่ยแหละธรรมะอโจเมียด่าหลุได้หลุดิเข้าใจบ่ล่ะเอ้อนี่หลุบ่เว้นเนี่ยไอ้หลุบ่เว้นเนี่ยบ่เห็นเลยบ่ดีจะตาหลุดีแล้วตุติยาบ่มาแล้วบ่ดีเดี๋ยวเนี่ยอโจเมียเอาหมัดเนี่ยบ่ลงเนี่ยหมัดเนี่ยดิจริงๆแล้วจี้บ่อตาเลยเมียๆล่ะเลยเมียสิเลยบ่ป่วยตัวเลยเนี่ยจี้บ่จริงๆเนาะแต่ก็โด โยคีนี่ไม่ပြောมาเนี่ยบ้องนี่ต้องตะคาตะกาจี้ได้ล่ะเว้ยซ้อมไห้กัดได้อ่ะซ้อมไห้จี้ได้บาๆแล้วไม่ดีนะเว้ยปะสะกะน่ะอีดั้นไม่ปุญญังลงนี่ล่ะโหกูกูใจได้เห็นบาละมาละจี้ได้ล่ะโหกูใจได้เห็นบาละสิอุเซ่เล็ดโตเลยนี่เว้ยช้าง้าไปช้าบ่เล็ดเนี่ยดิโลดิโลเลิกอ่ะล่ะโหอุเซ่เล็ดโตพี่โหกูใจได้เห็นหุบไปย่องนี่ล่ะโหด่าก็หมั่นไหนเปล่าล่ะบ่ไม่เหลิมมาโหกูใจได้เห็นบาเองกูเล็ดเนี่ยโตพี่อุ
ကျွန်တော်တို့ကဒီအမေပုံညာတော့တိုင်နေတာမကြည့်နေငါပါတယ်ငါစိတ်တဲ့ဟင်ပါလားနေတယ်ပိုင်ဒီဘက်တို့ပေါ့မပါတော့လဲဒါလေးနေပေါ့ဗဒနိုင်မလဲဒါဒုက္ခတာတော့ကစပူစားတာကိုအဲ့တော့ပြောကြည့်တယ်အဲ့တော့မသိဘူးမဟုတ်သိတယ်သိတယ်အတွက်ကြောင့်မလို့မလုပ်နေတယ်ဒီဆုံးအမအကျိုးများအောင်ဆိုပြီးတော့ရှစ်ပါးလုံးလေးခွင်းလို့ပြင်တိုင်တမပောင်းဝင်စားနေတယ်ဘုရားမင်းကြီးကပြောပြီးပြီလေယာမီကောင်းပေါ
်ခါတယ်
တန်တဲ့အဲ့ဒီမှာသွန်တရားဟောသွန်တရားဟောပြီးတော့သွန်တရားနာသွန်တရားနာလို့ပြီးတဲ့အခါကျတော့ဂိုင်းတို့ပြန်ကြွတော့မယ်ဓမ္မဘုရားကြွပါဗျာပြန်ကြွသွားအုပ်စင်းနေပြီးရောက်ညနေဆောင်ကြီးရောက်သွားရောကြောက်သွားတော့ဆန္ဒပြသောတာမင်းကြီးကထွက်ကြတယ်နောင်ဝါနေပြီးတော့နတ်တော်တဲ့ရောက်တော့နေရထိုင်ခင်းနေပေးပြီးတော့လာတဲ့ခရီးစဉ်ကိုမေးတာရှင်ဘုရားတို့ဒီနေ့လဲဆွန်းဘမဖုံးပေးခဲ့ပါတယ်လေဘုရားဆွန်းတကဘယ်သူလဲဖေဒီနေ့နေ့လဲဆွန်းอ่ะဆိုတော့မအချို့အကြောင်းပုံပြောပြတာမင်းကြီးအံ့ဩဖို့ကောင်းလိုက်တာအမျိုးသမီးလေးသူ့သဘင်ဖြတ်ပြီးတော့တို့ဖုံးကြီးတစ်ပါးတစ်ချက်တန်ဆွန်းလှူလိုက်တာတော်တော်တော်တဲ့အမျိုးသမီးတရံတရံတော်တော်ရှိတယ်သာသနာတော်တော်ကြီးညိုတာပဲမြတ်စွာဘုရားနောက်တော်ဘာကနေကြွတော်မူလာလိမ့်မယ်ကျုပ်တို့ရှင်ပါးကိုအရင်လွှတ်လိုက်တာဆိုတော့မှစဉ်းစားတယ်သာနာပိသောတာမင်းကဒီလိုယရနာသုံးပါးပေါ်ကြီးညိုပြီးတော့ခေါင်းကသပင်ဖြတ်ပြီးတော့လှူတဲ့အမျိုးသမီးလက်တွဲပြီးတော့သာသနာပြုရရင်အုပ်စင်ပြီးပြီးမှသာသနာထွန်းကားလိမ့်မယ်လို့ဆိုတဲ့အရေးမြင်လို့ပရိသတ်ကြီးချက်ချင်းနောက်တနေ့မနေ့ဘုရားကြွမလာနိုင်ဘူးတဲပြူခင်ရာသမကမိမိဘုရားအဆောင်ရောအဆုံအလင်နဲ့တကောကအဲ့ဒီမှာသွားပြီးတော့မိဘရားရာသူပေးပြီးတော့အုပ်စင်ကြီးပြီးကိုမင်းခမ်းမင်းနာနဲ့ခေါ်ပြီးတော့မိဘရဲ့ခေါင်းကြီးမြောက်တယ်တဲ့သူကိတိမိဘရားတဲ့ဗာမိဘရားတဲ့ဒိဋ္ဌဓမ္မဝေရဏိယကံကြိုးပေးတာအလိုပေးတဲ့ပုဂ္ဂိုလ်ကလည်းစင်စင်ကြဲကြဲတန်တန်ရှင်းရှင်းခေါင်းကသဘင်တော်ဖြတ်ပြီးတော့လှူတဲ့တရားတရားကလည်းထက်တယ်အလိုကံပုဂ္ဂိုလ်တွေကလည်းငြိမ်မနေဘူးချက်နေပြုတ်နေတဲ့အချိန်မှာတရားမှတ်ပြီးတော့နေပေးတယ်ဟိုးဘာမှပြောเสียရမရှိဘူးသာသနာအလုံးအထုံနေတဲ့ပုံကိုယ်လေးကိုလှူလိုက်ရတဲ့အခါကျတော့အကျိုးပေးကမထက်တန်ဘူးလားပရိသတ်ရေအေးဒါကြောင့်မလို့ဒီနေ့ဆုံးတဲ့ခါဆုံးမှာပေါင်းတော်ကောင်းလို့လည်းပဲကိုလိုတဲ့ဆုံးကိုပြန်စဉ်းစားပြီးတော့တတိပဒံလို့ကျင့်ကြံကြကိုအထုံနေတဲ့ယဟန်သာမဏေယောဂီသုရောစင်တို့ကိုလှူရတဲ့ဒီအကျိုးကြီးဟာဩငါတို့အမတန်တန်တန်ရှင်းရှင်းဖြူးဖြူးစင်းစင်းနဲ့လှူရတာပဲဒါကအလှရှင်ဘက်ကဝမ်းမြောက်ဖို့လို့အလှခံနေပုဂ္ဂိုလ်ဘက်ကလည်းတာဝန်ကျေဖို့လို့တို့ရွှေမတော်မျိုးမတော်ပဲနဲ့ကြည်စမ်းတို့ကိုရွှေမျိုးလည်းမတော်ဘူးဒီအလှရှင်နေနေတာဘာမှမတော်ဘူးတစိမ့်နေဒါပေမဲ့လို့ကိုသီလသမာဓိပညာရှိတယ်လို့ထင်ပြီးတော့တို့ယောဂီတွေကိုတို့စားမယ်တဲ့ကခွဲဝေပြီးတော့ကတ်တယ်လှူတယ်ဆိုတော့တို့ဘက်ကလည်းတာဝန်ကြီးရတယ်တို့ဘက်ကလည်းဘာလုပ်ရလဲအေးတတ်နိုင်တော့အဲ့ဒါရှုမှပြီးတော့နေမေတ္တာပို့ရင်လည်းပဲစိတ်ပါလက်ပါနဲ့ဘုန်းကြီးတိုင်ပြီးတော့ပို့ရတယ်လို့မထင်မဲနဲ့တကယ်ကိုစွတ်စွတ်ဆိုင်ဆိုင်ဆွန်ပွဲအာယုံပြုလို့အလှတဲ့ကအလှမရည်အာယုံပြုပြီးတော့မျက်လွားလေးချပြီးတော့လိုက်လိုက်လဲလဲနဲ့ရင်ထဲကနေမေတ္တာပို့ပေးအဲ့ဒါဆိုနှစ်ဦးနှစ်ဖက်တာဝန်ကြီးတယ်ကြည်လားမကြည်ဘူးလားအေးတို့လေတို့တာဝန်ကြီးလို့ကိုလည်းကိုတာဝန်ကြီးလို့အဲ့ဒါသာသနာရွှေတောင်ကြီးကိုတို့တက်နေကြတာပါလားသာသနာရွှေတောင်အမိရရင်ယုံသူငယ်လေးများတော့လေချမ်းသာတယ်လို့အပေဘေးကြီးကလွတ်သွားအေးငရဲတလိဆန်းကြားပေဆင်းမေးတွေမုတ်ဆိုးတငါဘေးတွေကလွတ်သွားတယ်လို့တို့လည်းပဲကိုတာဝန်တွေကိုကြည်ကြပြီးတော့သာသနာရွှေတောင်ကြီးဘောကိုဒါနသီလဘာဝနာကုသိုလ်ကောင်းမှုအထုပ်တွေပိုင်ပြီးတော့ဓမ္မခွန်အားဓမ္မဆွမ်းမကားတွေနဲ့တက်သွားမယ်ဆိုရင်တို့လည်းပဲအပေဘေးကြောက်စရာမလိုဘူးလို့ဘုရားရှင်ကိုရောမြတ်ကတတ္တကာမိတိဟာယန္တိမေရုဏိပပတိထိတာပုရုဇနာရိယာယန္တိဘဝတံသာရဏေရတာမေရုဏိပပတိတောင်မင်းမဟာတောင်ရသာဟုတင်ညာခြင်းလဲမြင့်မို့တောင်မင်းကြီးအပေါ်၌ထိတာကံကောင်းထောင်မှရောက်လာကြကုန်သောတတကာမိခွန်အသိနှုတ်ပါလာယုံနေမဟုတ်မလျာယုံသူငယ်စတဲ့တတဝါလေးတို့မတော်လီတရားယံတီတော်သုံးတော်ကိုဆိုရတဲ့ခြင်းနေမင်းကြီးအလားပျော်ပါကြက်စားတော်မူနိုင်ကြပါပေကုန်၏ဧဝံတထပမထာယုထို့အတူသာလျင်ဘဝတံဘဝန္တနံဘုံတော်ချောင်းစုအောင်းလန်းတို့သည်စွစွထောထားမြတ်ဖရာတို့ဤသာသနေရတာသာသနာအလုံးအထုပ်ပြောပါမျိုးကောင်းသာမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့သည်လိပုထုဇဏကိလေများဖြင့်ပုထုဇဉ်များဖြစ်ကြပါတော်လိအရိယာယံတိဘုရားပြေစေကာရိယာနိပုံဟံမိလိုမောဩချမ်းသာကြီးချမ်းသာတော်မူကြပါပေကုန်တည်း